ကြင်ပြင်နဲ့မုံမုံမြွနဲ့ လွှဲကျဲလာရင်မြန်မာတရုတ်နေစက်ကိတ်ကောဇန်နဝါရီလပထမပတ်အတွင်းဖွင့်လင်းနိုင်ဖို့ပြင်ဆင်နေရလို့သိရပါရယ်။လက်ရှိမှာမြန်မာနိုင်ငံဗတ်ချန်ရှိကားကိတ်ကုန်တေကုန်ချအလို့သမားစင်တာတို့ကိုပြင်ဆင်ထားပြီးနေထိုင်သူတွေကောကိုဗစ်ကာကွယ်ဆေးထိုးပြီးကြအောင်စစ်ဆေးခြင်း၊ကွာရန်တိန်နေစေခြင်းများပြုလုပ်ထားကြအောင်လွှဲကျဲမျိုးမှအစိုးရအရာရှိတူကပြောကြပါရယ်။ကျွန်တော်တို့ကပြင်ဆင်ထားတာရီလုပ်ထားပြီးမျှော်လင့်တာကတော့ဇန်နဝါရီလ၅ရက်နေ့ဖွင့်နိုင်ဖို့ပေါ့။တရုတ်ကတော့ရံမပေးနိုင်သေးဘူး။လုံခဲ့တဲ့ရက်ပိုင်းကပြည်အောင်စုအစင်ဆွေးနွေး ကငှက်ပျောချံကိုအရင်ပို့မယ်မြန်မာဘက်ကပြောင်းဆန်နှမ်းပို့ဖို့ဆွေးနွေးကြတယ်လို့ပြောကြပါရစေ။ကကြိမ်ပြီနဲ့လေကျကိအဝင်တရုတ်နိုင်ငံလာရင်မြို့မမြန်မာနိုင်ငံဗမာကုန်တင်ကားအစီ၄၀၀ကျော်လာနေချီပြိမိနေစဲဖြစ်ပြီးမြန်မာနိုင်ငံအတွင်းကားတွေတည်းယူဖို့စံချာနေသေးတဲ့ကြောင့်လည်းသိရပါရစေ။ ဗမော်မျိုးကကားပိုင်ရှင်ကိုရဲကနေဆက်ကိတ်ကဖွင့်မပြန်ရမယ်တဲ့ပေါ်ပေါတရုပ်ဘကအချိန်၄ကပုံမှန်ကိုပြင်မဖြစ်သေးတော့တရုပ်နှစ်သက်ကိုပြီးဖေဖော်ဝါရီလစန်းပိုင်းလောက်ပဲညှော့မထားတော့တယ်လို့ပြောကြပါရယ်ကချင်ပြည်နယ်အပအဝင်မြန်မာနိုင်ငံမှာကိုဗစ် -19 ကိုဆက်မှုမြင့်မားလာမှုကြောင့်၂၀၂၁ခုနှစ်ဇူလိုင်လမှစကောက်ကချင်ပြည်နယ်နဲ့တရုပ်နိုင်ငံနဲ့ဇက်ကိတ်တွေကိုပိတ်ထားခဲ့တာဖြစ်ပါရယ်လွေကျန်နေဆက်ကိတ်မှာဗမော်မျိုးမှ56မိုင်လေးဖက်လောက်အကွာမှရှိပြီးတရုပ်ပြည်သူသမားနိုင်ငံ လောင်ချောင်ချော့ရွိုင်၊ကျန်ဖုန်းမြို့နယ်လိုင်ရင်ကျွော်နယ်ထိဆက်နေတဲ့နေဆက်ကုံသွေး2စက္ကန့်တခုဖြစ်ပါရယ်။တရုံနိုင်ငံရဲ့ကချင်ပြည်နယ်တို့တရုံဝင်အကြီးဆက်သွဲတဲ့ဝင်ပေါက်ပေါက်၊တိုင်မိုက်တီဝင်ပေါက်နဲ့လွေကျဲဝင်ပေါက်၊ပဝါဝင်ပေါက်တို့ကိုအကြီးအသုံးပြနေပါရယ်။တခြားပြင်လိုင်ဆောင်၊မန်ဝင်းကြီးဝင်ပေါက်များကိုလည်းအသုံးပြနေကြပါရယ်။